嗨，大家好，我是阿明老师，阿龙们明了吧？ကျွန်တော်ကတော့ဆရာအမင်းပါ။ကျွန်တော်ဒီနေ့ကကြတော့ဒီထိုင်ပေရဲ့မြို့ထဲကိုရောက်နေတာပဲဖြစ်ပါတယ်။ဒီနေ့ရောက်နေတဲ့နေရာကကြတော့ကျွန်တော်တို့ထိုင်ပေမှာနေတဲ့လူဆိုသိမှာပါ။ကျွန်တော်中山南路နဲ့ဒီ信义路一段ဘက်ကိုရောက်နေတာဖြစ်ပါတယ်။ဒါဆိုရင်ခဏနေကြရင်ကျွန်တော်ဘယ်နာရောက်တယ်ဆိုတာကိုလိုက်ပြမှာပဲဖြစ်ပါတယ်။ပထမဦးဆုံးကကျွန်တော်ရဲ့ဒီဆိုင်ကယ်လေးကိုဒီမှာရပ်ထားတယ်။ပြီးဝိုင်းတော့ကျွန်တော်ခဏနေကြရင်ဒီနားတစ်ဝိုက်ကိုရှောက်သွားမှာပဲဖြစ်ပါတယ်ပထမဦးဆုံးကျွန်တော်ပြချင်တဲ့ဥစ္စာကြတော့ဒီအရှိမရှိတဲ့ဥစ္စာလေးပေါ့နော်ဒီနေ့ဗီဒီယိုကတော့နည်းနည်းလေးရှည်ပါမယ်အဲ့ဒါကြောင့်ကျွန်တော်ဒီနားမှာပထမဦးဆုံးချုပ်ပြောထားတာပေါ့နော်ဘာလို့ဆိုကျွန်တော်ဒီနားမှာရှိတဲ့အရာလေးတွေကိုလည်းနည်းနည်းလေးရှင်းပြချင်တဲ့အတွက်ကြောင့်ပါဒီတောက်လျှောက်ပေါ့နော်မတီးဖြတ်ပန်းနဲ့တောက်လျှောက်ဒီ non stop ရဲ့ဟိုမှာဖြစ်တဲ့အတွက်ကြောင့်အကေးဒါစကားပြောတာသိပြီးတော့မနားထောင်ခြင်းတဲ့လူဒါမှမဟုတ်ဘူးဆိုရင်လည်းဒီဗီဒီယိုအရှိမကြည့်ရှင်တဲ့လူတွေဆိုရင်တော့ဒီဥစ္စာလေးကိုကြော်ဝါလို့ရတယ်ပေါ့နော်ကျွန်တော်အားနာလို့ပါဒါဆိုရင်တော့ကျွန်တော်ပထမဦးဆုံးပြမယ့်အရာလေးကိုအခုကျွန်တော်ကင်မရာလေးလိုက်ပါမယ်ပထမဦးဆုံးဒါလေးပေါ့ဒီဥစ္စာလေးကိုအားလုံးတွေ့ကြမယ်လို့ထင်ပါတယ်ဒီဥစ္စာကြတော့ကျွန်တော်တို့ကကြတော့ဒီအခုကကြတော့ဒါ East Gate ကိုခေါ်တာပေါ့နော်အရင်ကတုန်းကကြတော့ကျွန်တော်တို့ထိုင်ပေမှာဆိုရင်မြို့တိုင်းရှိတာပေါ့ထိုင်ပေမြို့တိုင်းရှိတယ်အဲ့ဒီထိုင်ပေမြို့တိုင်းကြီးမှာသူကအပေါက်တွေထားပြီးတာပေါ့နော်ဆိုဝင်ပေါက်ထွက်ပေါက်တွေထားပြီးတဲ့အခါမှာကျွန်တော်တို့အရင်ကတိုင်းကားတွေဘာတွေကြည့်ဖူးတယ်ဆိုရင်တော့သိကြမှာပါကျွန်တော်တို့ဘာခေါ်မလဲဒီမြို့ထဲကိုဝင်တဲ့အခါကျရင်ဒီနန်းတော်ထဲကိုဝင်တဲ့အခါကျရင်ကျွန်တော်တို့ဒီမြို့တိုင်းနေရာနေပြီးတော့မြို့တိုင်းမှာထားတဲ့ဒီဂိတ်အပေါက်တွေကနေဝင်ရတာပေါ့နော်ဒါဆိုရင်ကျွန်တော်ထိုင်ပေမှာကြတော့အရင်ကဒီဘာခေါ်မလဲ1884ပေါ့ချင်းမင်းဆက်ခေါ်မှာပေါ့နော်ချင်းမင်းဆက်ဟိုကသူကဒီထိုင်ပေမျိုးတိုင်းကိုစတည်ခဲ့တယ်ပေါ့ဆိုတော့မျိုးတိုင်းဟိုတည်ရတဲ့အကြောင်းရင်းကကြတော့ဒီမျိုးတိုင်းထဲမှာနေတဲ့လူတွေကကြတော့ဒီတကယ်ကိုအရာရှိတယ်အမှုထမ်းနေပဲနေကြတာပေါ့နော်ဒါဆိုရင်ကျွန်တော်တို့တာမန်ပြည်သူတွေကကြတော့ဒီမျိုးတိုင်းရဲ့အပြင်ဘက်မှာနေတယ်ဒါပေမဲ့ကျွန်တော်တို့ဒီအပြင်နဲ့အထဲကကြတော့ကျွန်တော်တော်လာလုပ်လို့ရတယ်ဒါပေမဲ့သူတို့ညဘက်ကြရင်တော့သူကပိတ်လိုက်တယ်ပေါ့ဒီမျိုးဂိတ်တွေပေါ့ဒီဘာခေါ်မလားဒီတိုင်းမှာတိုင်းမှာထားထားတဲ့ဒီဂိတ်တွေကိုအပေါက်တွေကိုသူကပိတ်လိုက်တယ်ပေါ့ဆိုတော့ညဘက်ကြရင်တော့ကျွန်တော်တို့ကဒီအထဲမှာနေတဲ့လူကအထဲမှာနေရမယ်အပြင်မှာနေတဲ့လူတွေကလည်းသူအပြင်ကိုပြန်သွားရမှာပေါ့နော်ဒီလိုမျိုးဒီဘာခေါ်မလဲအပြင်မှာနေတဲ့လူတွေကဒီတာမန်ပြည်သူတွေပေါ့တာမန်ပြည်သူတွေကကြတော့ဒီအထဲမှာနေလို့မရပါဘူးဆိုတော့အဲ့ဒီတုန်းကအဲ့ဒီရဲ့ channel သူကထိုက်ပေဘာခေါ်မလဲဒီမျိုးတိုင်းကိုတည်ခဲ့တယ်ပြီးတော့သူကအဲ့လိုမျိုးခုနဒီကျွန်တော်ဒီပြောပြတဲ့ပုံစံပဲပေါ့နော်ဒီလိုမျိုးဒီမျိုးတိုင်းထဲကိုပေါ့နော်ဒီမျိုးထဲကိုဝင်တဲ့မျိုးထဲကိုဝင်တဲ့အပေါက်9ပေါက်ရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အခုမှကြတော့ဒီတွေ့နေတဲ့ဥစ္စာကြတော့ East Gate ပေါ့ကျွန်တော်ခုနပြောထားသလိုပါပဲဒီတရုတ်လိုကကြတော့သူက3မန်ပေါ့ဒါကတော့အလွယ်ခေါ်လိုက်တာအခုနောက်ပိုင်းအရင်ကသူ့နာမည်ကကြတော့ဂျင်ဖူးမန်ကိုခေါ်တာပေါ့နော်ဂျင်ဖူးမန်စုစုပေါင်း5ခုရှိတယ်နောက်ပိုင်းဒီဘာခေါ်မလဲအခုကျွန်တော်တို့တွေ့နေတဲ့ဥစ္စာကြတော့ပြန်ပြီးတော့မွမ်းမံထားတာပြန်ဆောက်ထားတဲ့ဥစ္စာပေါ့နောက်ပိုင်းထိုင်ဝမ်မှာအားလုံးသိကြမှာပါ1895ခုနှစ်မှာဒီဂျပန်နေပေါ့နော်ဂျပန်ကိုလိုနီလက်အောက်ရောက်သွားတာပေါ့ရောက်သွားတဲ့အခါမှာသူကဒီနာပေါ့ဘာခေါ်မလဲဆိုရင်ဒီလမ်းတွေဖောက်ဖို့အတွက်ပေါ့နော်ဒီမြို့တိုင်းတွေကိုသူကဖြိုလိုက်တယ်ဖြိုလိုက်ပြီးတော့မှတချို့ဒါကိုလည်းသူကဖြိုလိုက်တယ်ဖြိုလိုက်ပြီးတော့သူကပြန်ဆောက်ထားပေးတာပေါ့နော်ဒါဆိုရင်ဒီမှာဆရာကျွန်တော်ခုနပြောတဲ့ဥစ္စာကျွန်တော်ရောက်နေတဲ့နေရာမှာဒီမှာ中山南တို့ဒီလမ်းတွေပြီးသွားရင်ရှင်ရီတို့ဤတွန်ဒီလမ်းတွေကိုသူကဖောက်ဖို့အတွက်ပေါ့နော်စသဖြင့်ဒါတွေကိုဖြိုချလိုက်တာပေါ့ဖြိုလိုက်တော့နောက်ပိုင်းကျတော့ဒီဂျပန်ကိုလိုနီလက်အောက်မှာကျတော့ကျွန်တော်တို့ကဒီအတွင်းတွေအပြင်တွေမခွဲတော့ဘူးဒီထိုင်ပေဆိုပြီးတော့ပဲကြံခဲ့တာပေါ့ဒါကကျတော့ကျွန်တော်တို့အကယ်၍လက်ရှိမှာကြံတာဆိုရင်တော့ကျွန်တော်တို့ဒီဥစ္စာတွေရှိမယ်ပြီးွားရင်ပိန်မန်းရှိမယ်ဆိုတာမြောက်ဂိတ်ပေါ့မြောက်ဂိတ်ခေါ်မှာပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ကဘာခေါ်မလဲဆိုပိန်မန်းမြောက်ဂိတ်ပြီးွားတော့နန်းမန်းဆိုတော့တောင်ဂိတ်နောက်တစ်ခုကကျတော့ကျွန်တော်တို့3မန်ခုလိုကျွန်တော်တွေ့နေတဲ့ဥစ္စာ3မန်ကကြတော့အရှိဂိတ်နောက်တစ်ခုကကြတော့ကျွန်တော်တို့ကရှောင်းနန်းမန်ဆိုပြီးတော့ဒီတောင်ဂိတ်ကိုမှာတော့တောင်ဂိတ်အသေးစားလေးဆိုပြီးတော့တစ်ခုရှိတယ်ပေါ့နော်ပြီးတော့မှကျွန်တော်ရှီမန်ဆိုတာအနောက်ဂိတ်ရှိတယ်အနောက်ဂိတ်ကကြတော့ဒီဂျပန်နေအုပ်ချုပ်တဲ့အခါမှာပျက်စီးသွားတာပေါ့နော်ပျက်စီးသွားပြီးတော့မှသူကလည်းပြန်မဆောက်တော့ဘူးအဲကြောင့်အခုကျန်တာဆိုရင်တော့9ဂိတ်မှာ4ခုပဲကျန်တော့မယ်တချို့ဥစ္စာကကြတော့ပြန်ပြီးတော့မုံမှန်ထားတာဖြစ်တယ်ပြန်ဆောက်ထားတာဖြစ်တယ်ကျွန်တော်တို့ပေါ့နော်တကယ်ကိုရှေးမှုမပြတ်ပဲငကိုကလေးကရှိခဲ့တဲ့ဒီဂိတ်ဝင်ပေါက်ကိုကြည့်ချင်တယ်ဆိုရင်တော့ဒီ North Gate လို့ခေါ်တဲ့ပိန်မန်းကိုသွားကြည့်လို့ရပါတယ်ကျွန်တော်နောက်ပိုင်းကျရင်လည်းအဲ့ဘက်ကိုကြောင်းရင်လည်းထပ်ပြီးတော့ဗီဒီယိုလေးရိုက်ပြီးပြပေးပါမယ်ဟုတ်ပါပြီကျွန်တော်ဒီနေ့ကကြတော့တကယ်တမ်းဆိုရင်ဒီနားတစ်ဝိုင်းမှာရှိတဲ့စာကြည့်တိုက်ကိုလာတာပဲဖြစ်ပါတယ်ဒီစာကြည့်တိုက်ရကြတော့ကျွန်တော်တို့မြန်မာစာအုပ်တွေလည်းငှားလို့ရပါတယ်ဒီမြန်မာစာအုပ်တွေကကြတယ်ကျွန်တော်ကိုယ်တိုင်ပေါ့နော်ဒီကျွန်တော်ကိုဒီမြန်မာဘာခေါ်မလဲမြန်မာနိုင်ငံစာအုပ်တွေကို
သူတို့ထည့်ပြလိုက်ထဲမှာ sorry စာကြည့်တဲ့ထဲမှာထည့်ထားခြင်းနေပေါ့အဲ့ဒီအတွက်ကြောင့်ဘယ်စာအုပ်တွေကောင်းမလဲဆိုပြီးတော့ကျွန်တော်ကိုကန်တန်းထားတာရှိတယ်ပေါ့နော်သူတို့ပေးထားတဲ့စာအုပ်တွေထဲမှာကျွန်တော်ရွေးထားပြီးတော့မှဒီစာကြည့်တဲ့ထဲမှာထားပေးတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်လည်းကိုရွေးထားပြီးတဲ့စာအုပ်တွေရောက်ပြီလားဆိုပြီးတော့ခုနလာကြည့်တာပေါ့လာကြည့်တော့တကယ်တည်းအဲ့ထဲမှာရှိပါတယ်ဆိုတော့အကယ်၍ထိုက်ပင်မှာရှိနေတဲ့လူတွေပေါ့နော်မြန်မာစာအုပ်တွေကိုလာဖတ်ခြင်းနေဆိုရင်လည်းဒီ国家图书馆ပေါ့နော်ဒီအမျိုးသားစာကြည့်လိုက်မှလာကြည့်လို့ရတယ်ဒါမှမဟုတ်လည်းကျွန်တော်တို့ဒီမြန်မာလူမျိုးတွေနေတဲ့ပေါ့နော်ဒီNew Taipei ကရုံခစာကြည့်လိုက်မှလည်းတွားကြည့်လို့ရတာပဲဖြစ်ပါတယ်အဲ့ဒါကြောင့်ထိုင်ဝမ်ကိုလေးထိုင်ဝမ်图书馆ဖြစ်လိမ့်မယ်အမျိုးသားထိုင်ဝမ်စာကြည့်လိုက်ပေါ့အဲ့မှာတွားကြည့်လို့ရပါတယ်တကယ်တော့စာကြည့်လိုက်တိုင်းမှာကျွန်တော်တို့ဒီမြန်မာစာအုပ်တွေထားထားတာဖြစ်ပါတယ်အကယ်၍ဒါကိုကမြန်မာစာအုပ်တွေကိုဖတ်ချင်နေဆိုရင်တော့ထိုင်ဝမ်ရဲ့စာကြည့်တိုင်းတော်တော်များများမှာရနိုင်တယ်ပေါ့နော်ဒါကြောင့်စိတ်ပူစရာမလိုပါဘူးဒီနေ့ကကြတော့ဒီနားကိုလာတဲ့အကြောင်းရင်းကကြတော့ဒီစာကြည့်လိုက်မှာလာတယ်ဖြစ်တယ်ပြီးတော့ကျွန်တော်ဘာကိုသတိထားမိရဲဆိုတော့ဒီရက်ပိုင်းမှာကျွန်တော်တို့ဒီSquid Game နေကိုရီးယား Squid Game ဒီဗါလဲ season 3ပြနေတာပေါ့ပြနေတဲ့ကြောင့်ထိုင်ဝမ်မှာလည်းသူက promotion ပုံစံပေါ့နော်ဆင်းလာဖြစ်တဲ့အတွက်ကြောင့်ဒီကျွန်တော်တို့ဒီအားလုံးနဲ့ထိုင်ဝမ်မှာနေတဲ့လူဆိုသိနာမှာပါဟိုရှင်းနာမှာဆိုရင်ကျွန်တော်တို့က CSK Memorial Hall ပေါ့နော်ရှန်ကရှိတ်ဒီရင်ပြင်းရှိတယ်ပေါ့နော်အဲ့ဒီထဲမှာပြထားတာဖြစ်တော့ကျွန်တော်တို့အတူတူသွားမယ်ပေါ့နော်အခုကကျတော့ကျွန်တော်ဖြည်းဖြည်းချင်းနဲ့iPad ကိုခေါ်ရမှာပဲဖြစ်ပါတယ်ဒါကြတော့ကျွန်တော်ရဲ့ဆိုင်ကယ်လေးပါဒီမှာရထားတဲ့အနီရောင်လေးဆိုတော့ဒီနေ့ကကြတော့တကယ်တမ်းပြောမယ်ဆိုရင်တော့အရန်ပူပါတယ်ဒါပေမဲ့လည်းရောက်သုံးလေးပေါ့နော်ကျွန်တော်လည်းအထဲကိုတပတ်လောက်ပဲထားမှာဆိုတော့ရှီတုံးလေးပေါ့မြန်လေးသွားပြီးတော့ရိုက်ချင်တာဖြစ်တဲ့အတွက်အကြောင်းသွားကြည့်ချင်တာဖြစ်တဲ့အတွက်အကြောင်းကျွန်တော်ခဏညခေါ်ပါမယ်ထိုင်ပေမှာကျတော့ကျွန်တော်တို့ပေါ့နော်ဒီနားမှာအမိုက်ဖုံးထားပေးပါတယ်တကယ်တော့ထိုင်ပေမှာအမိုက်ဖုံးအများကြီးမရှိဘူးပေါ့နော်ဆိုတော့တစ်ခါတလေကြာရင်တော့ကျွန်တော်တို့ပြစ်ဖို့အဆင်မပြေတဲ့ခါကြာရင်ကိုယ့်ဘာကိုအိတ်ထဲမှာတဲဝါပြီးတော့မှအမိုက်ပုံးတွေ့တဲ့ခါမှာပြင်ပြစ်ပေါ့နော်ထိုင်ပေကကျတော့ဒီမှာကျဒါကျတော့ရိုးအမိုက်တွေတာမန်အမိုက်တွေပေါ့နော်ဟိုဘက်ကကျတော့ recycle ပြန်လို့ရတဲ့အမိုက်တွေပေါ့နော်ဒီမျိုးခွဲထားတယ်ဒါဆိုရင်အရင်ကကျတော့ကျွန်တော်ပေါ့နော်လုံခဲ30-40ကျော်ထိုင်ပေကတကယ်နဲ့ပြောမယ်ဆိုအခုတော့မတန်ဘူးဘာလို့ဆိုတော့ကျွန်တော်ပင်နယ်ကန်းချေသွားတဲ့ခါကျရင်လည်းဒီတိုင်းအမိုက်တွေကိုပေါ့နော်ပြီးဆိုတော့စွန့်ပစ်တာလို့ဘာလို့ရှိခဲ့ဖူးရပေါ့နော်ထိုင်ဝမ်ရဲ့ဒီတမိုင်းမှာနောက်ပိုင်းမှာလူတွေကဒီလိုမျိုးပြုပြင်ပြောင်းလဲရေးတွေလောက်လာတာပေါ့တဖြည်းဖြည်းဒါကလည်းကျွန်တော်တို့ပေါ့နော်တိုင်းပြည်တပြည်ကတဖြည်းဖြည်းဘယ်လိုခေါ်မလဲအစိုးရကောင်းတက်လာတဲ့ခါကျတော့ဒါလေးတွေကိုသူကစပြီးတတိထားမိတာဆိုတော့ကျွန်တော်တို့ပြင်လာတာပေါ့ဒါကလည်းကျွန်တော်နောက်ပိုင်းပေါ့ထိုင်ဝမ်နိုင်ငံဒီမိုကရေစီရလာတဲ့အခါပေါ့နော်ကျွန်တော်တို့အများစုကကြတော့ထိုင်ဝမ်ဒီမိုကရေစီနိုင်ငံဆိုတာသိကြတယ်ဒါပေမဲ့ထိုင်ဝမ်ရဲ့ဒီမိုကရေစီရတယ်ကျွန်တော်တို့အလွယ်လွယ်လေးနဲ့ရလာတာမဟုတ်ပါဘူးအရင်ကကျွန်တော်တို့ဘာခေါ်မလဲထိုင်ဝမ်ကို1949ခုနှစ်မှာစတည်တယ်ပေါ့ဒီနိုင်ငံကိုစတည်ရင်ကကျွန်တော်တို့တရုတ်ပြည်ကနေပြီးတော့ဒီ CSK ပေါ့ခေါ်တဲ့ဒီရှန်ကရှိတ်ပေါ့ရှန်ကရှိတ်တရုတ်ဖြူခေါ်မှာပေါ့မြန်မာလို့ဆိုရင်တို့ကထိုင်ဝမ်ကိုရောက်လာပြီးတော့မှထိုင်ဝမ်ကိုတို့ကအုပ်ချုပ်လိုက်တယ်ပေါ့အဲ့ဒီမှာကျတော့ကျွန်တော်တို့ကတရုတ်သမ္မတနိုင်ငံဆိုပြီးတော့ကျွန်တော်တို့ကအခုလည်းဒီတရုတ်သမ္မတနိုင်ငံတို့ပဲတရားဝင်နာမည်ကတော့သတ်မှတ်ထားတော့မယ်ပေါ့နော်ဒါပေမဲ့ကျွန်တော်ထိုင်ဝမ်ပြည်သူအများစုကတော့ထိုင်ဝမ်နိုင်ငံလို့လားကျွန်တော်တို့ကပြောင်းလဲခေါ်နေပြီပေါ့နော်ဆိုလို့ရှိရင်တဘောကကြတော့အဲ့ဒီအောင်ကကြတော့သူတို့လာအောင်ကကြတော့လေ तू ကတကယ်တမ်းပြောမယ်ဆိုရင်ကျွန်တော်တို့ကစစ်အုပ်ချုပ်ရေးပုံစံပါပဲ तू ကတကယ်တမ်းပြောမယ်ဆိုရင်အဲ့ဒီအောင်ကကျွန်တော်တို့အစိုးရတွေဝေဖန်ခွင့်မရှိပါဘူး1988ခုနှစ်လောက်မှစပြီးတော့ထိုင်ဝမ်တဖြည်းဖြည်းပြောင်းလဲမှုတွေစလာတယ်ပြည်သူတွေရွေးချယ်တင်မြောက်တဲ့ဒီသမ္မတတွေစပြီးတော့ရွေးချယ်ခွင့်ရှိလာတယ်ပေါ့နော်ဒါတွေကလည်းကျွန်တော်တို့ပေါ့နော်ဂျားမှာဆိုရင်ကျွန်တော်တို့ဒီတော်လန်ရေးတွေရောဒီအများကြီးပေါ့နော်ဒီထိုင်ဝမ်ပြည်သူတွေအများကြီးရတယ်ဒီအသက်ဆုံးခဲ့ကြရတယ်ပေါ့နော်ဒီဒီမိုကရေစီရဖို့အတွက်ဆိုတော့ကျွန်တော်နည်းနည်းလေးစကားလမ်းကြောင်းလွဲသွားတယ်ပေါ့နော်ပြောချင်တာကကြတော့ကျွန်တော်ခဏနေသွားမဲ့နေရာကြတကယ်တော့အဲ့ဒီရှန်ကရှိတ် Memorial Hall ဆိုတာကြကျွန်တော်တို့ဒီရှန်ကရှိတ်ပေါ့နော်ဒီရှန်ကရှိတ်သူ့ကိုဒီလိုမျိုးအမတ်တရားအနေနဲ့အထိမ့်မဲ့တစ်ခုအနေနဲ့ထားပေးတဲ့နေရာပေါ့နော်တချို့ကလည်းတကယ်တမ်းပြောမယ်ဆိုရင်တော့ဒီလူခွင့်လှူရှာတက်ကြွသူလှူရှာသူတွေဒါမှမဟုတ်ဆိုရင်ဒီလိုမျိုးပေါ့နော်ဒီဘာခေါ်မလဲဒီမိုကရေစီရရှိဖို့အတွက်ပေါ့နော်အသက်ပေးဝါကြတဲ့ဒီသူတို့ရဲ့သူရဲကောင်းတွေရဲ့ဒီမိသားစုဝင်တွေဟာဆိုရင်လည်းဒီဥစ္စာကိုသူတို့ကဖျက်ခိုင်းနေပြီပေါ့နော်ဒီကပြောမယ်ဆိုရင်တော့ဒီဥစ္စာကြောင့်တကယ်တမ်းပြောမယ်ဆိုရင်ကျွန်တော်အာနာရှင်ပေါ့တကယ်တမ်းသူဟုတ်ပါတယ်1989ခုနှစ်မှာတိုင်းခင်းရတဲ့ထိုင်ဝမ်နိုင်ငံကတကယ်လွတ်လပ်တဲ့နိုင်ငံမဟုတ်ပါဘူးဒီမိုကရေစီနိုင်ငံမဟုတ်ပါဘူးဆိုတော့သူ့ကိုမနစ်တက်ကြအောင်ပေါ့နော်မနစ်တက်တဲ့လူတွေအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်ခဏနေကြရင်တော့ထဲကိုတွေ့ရင်တော့ပြမယ်ပေါ့နော်နည်းနည်းလေးသူ့ရဲ့ရုပ်ထုတွေပြလို့အဆင်ပြေနေပြမယ်ဒါပေမဲ့ကျွန်တော်အားလာအဓိကပြချင်တာလဲဆိုင်ရင်တော့ကျွန်တော်ဒီကတော့ Squid Game ထဲကဒီ character နှစ်ခုပြချင်တာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကြည့်မယ်ဒါဆိုရင်ကျွန်တော်အခဏနေဟိုဘက်ရောက်မှနည်းနည်းထပ်ပြီးရှင်းပြမယ်ပေါ့နော်အခုတော့ကျွန်တော်ကားလမ်းကူးလိုက်ပါအောင်မယ်ဆိုတော့ဒီနေ့ကအရင်ပူတယ်ထိုင်ဝမ်မှာတော့တည်တဲ့အတိုင်းပဲကျွန်တော်တို့ဒီဘာခေါ်မလဲဆိုင်ကယ်တွေကတော့အများကြီးပဲမခဏဆောင်လိုက်ပါအောင်မယ်
ဒီမှာနေရာတိုင်းမှာတော့ဒီပညာပေးလေးတွေပေါ့ချစ်စရာလေးတွေအဓိကကျတော့ဒီမှာဆိုရင်ねဟိုမီနီဆိုရင်မကူးနဲ့ပေါ့နော်စသဖြင့်ပညာပေးပါတကယ်တော့ဒီထိုင်ဝမ်မှာဒီမီးပွိုင်းဒီလိုနေရာလေးတွေမှာကြည့်လိုက်ပါအမြဲတမ်းပညာပေးတယ်အများကြီးရှိတယ်ပေါ့ဥပမာဆိုရင်လည်းဒီစပိန်လမ်းဆိုရင်လည်းစပိန်သမားပဲသွားဒီပလက်ဖောင်းပေါ်ဆိုရင်လူလမ်းလျှောက်တဲ့ပလက်ဖောင်းပေါ်ဆိုလူပဲလျှောက်ဒါပေမဲ့ဒီဥစ္စာကျတော့အခုထိုင်ဝမ်နည်းနည်းလေးစူးစမ်းဖို့လိုသေးတဲ့ဥစ္စာကျတော့လူတစ်ခါကြာရင်လည်းလူလမ်းသွားလမ်းလာတွေရတယ်ဒီစပိန်စီးတဲ့နေရာတွေမှာတက်ပြီးတော့လမ်းလျှောက်နေတယ်နောက်တစ်ခုကစပိန်စီးတဲ့လူတွေရတယ်ဒီဘက်ကိုပြောင်းပြီးတော့ရှောက်နေတယ်အဲ့တခုကနည်းနည်းလေးပြောင်းဖို့လိုတယ်လို့ကျွန်တော်ထင်တာပေါ့နော်စူးစမ်းဖို့လိုတယ်ကျန်တဲ့အပိုင်းတော့တော်တော်လေးကောင်းနေပါပြီတိုးတက်နေပါပြီဟိုမှာဆိုကျွန်တော်ခုနပြထားတယ်ဒီဘာခေါ်မလဲ East Gate ပေါ့နော် East Gate 3ပဲကျွန်တော်တို့အဲ့ဒီဘက်ခုနသူဒီဘက်ကိုတက်သွားမယ်ဆိုရင်အဆုံးလေးသွားမယ်ဆိုကျွန်တော် Taipei 101ရောက်မှာပဲဖြစ်ပါတယ် Taipei 101ဆိုတော့ကျွန်တော်ခဏကြာရင်သွားမယ့်နေရာဟိုဘက်နေရာဆိုတော့ဒီနေရာမှာရောက်လာတော့ကျွန်တော်ကြာပြီကျွန်တော်ထင်တယ်2 နှစ်3နှစ်လောက်ရှိပြီထင်တယ်မကတော့4နှစ်5နှစ်လောက်ရှိပြီကျွန်တော်တို့အရင်ကဒီမြန်မာနိုင်ငံရေးဘာခေါ်မလဲစစ်အာဏာသိမ်းမှုဖြစ်ဝအောင်ထိုင်ဝမ်မှာနေတဲ့ဒီမြန်မာလူမျိုးတွေဆန္ဒပြပွဲတွေပါလုပ်တယ်ဆိုရင်ဒီနားမှာလုပ်တာပဲဖြစ်ပါတယ်သူကတရုတ်လိုက叫自由广场ဒီမြန်မာလိုကကြတော့အင်္ဂလိပ်လိုပေါ့အင်္ဂလိပ်လိုကကြတော့ Liberty Square ပေါ့နော်ဒီမြန်မာလိုဘာသာပြန်မယ်ဆိုရင်တော့ဒီလွတ်လပ်ရေးရင်ပြင်လို့ပဲဘာသာပြန်ရမှာပေါ့ကျွန်တော်မြန်မာလိုတော့မပြန်ဘူးတော့ကြောင့်မသိပါဘူးဟုတ်ပြီဒါဆိုရင်တော့တော်တော်လေးပူတယ်ဆိုတော့ဒီရှင်ကရှစ် Memorial ဟောအားကြတော့ sorry ရှင်ကရှစ် Memorial ဟောအားကြတကယ်နဲ့ပြောမယ်ဆိုရင်တော့ဒီအဆောက်အဦတွေဘာတွေအရန်လာပါတယ်ပြီးဝင်ရင်သူကအထင်းမာတွေဘာရှိတယ်ဆိုရင်ကျွန်တော်တို့ဒီလျံထင်းရွက်လို့ခေါ်တာပေါ့ပြဆက်ယုံရဲနောက်တစ်ခုကဂီတယုံခေါ်မှာပေါ့နော်ဒီနှစ်ယုံရှိပါတယ်အဲ့ဒီဥစ္စာတွေကျွန်တော်တို့တကယ်ကိုတရုတ်ဘာခေါ်မလဲလက်ရအတိုင်းပေါ့ဟုတ်ပြီနော်တရုတ်လက်ရအတိုင်းစောက်ထားတဲ့အဆောက်အဦပေါ့ကျွန်တော်တော့အရင်ကြိုက်ပါတယ်ဒီကျွန်တော်တို့ကကျတော့ဒီခုနပြောသလိုပေါ့နော်ရှန်ကရှိတ်ဒီရုပ်ထုတွေပါတွေထပ်ဆိုင်တော့ကျွန်တော်ဒီလာပြီးဆိုရင်အဲ့ဒီတရုတ်ဆန်အဆောက်အဦနှစ်ခုပေါ့နော်ခဏနေကြရင်ကျွန်တော်ပြပါမယ်ဒီကနေတော့တစ်ဖြည်းဖြည်းမြင်နေရပါပြီဆိုတော့နေရတော့အရင်ပူတယ်ဒါပေမဲ့လည်းနေလေးရှိတော့ရိုက်ရတာလည်းပိုကောင်းတယ်ဒါကြတော့သူ့ရဲ့အပြင်ဘက်ကပေါ့နော်ဒီရှန်ကရှိတ် Memorial ဟောရဲ့အပြင်ဘက်ကနေတွေ့ရတဲ့မြင်ကွင်းဖြစ်ပါတယ်ဒီမှာတော့နိုင်ငံခြားသားတွေအရင်များပါတယ်အဓိကကျတော့ထိုင်ဝမ်နေရာခုနမှာကျွန်တော်တို့ဘာခေါ်မလဲဟိုမှာတွေ့ပြီးတော့ပြီးတော့ထဲမှာအယုတ်ကလေးတွေကိုရီးယားဟို Squid Game ထဲရတယ်အယုတ်ခဏလေးကျွန်တော်အဲ့ထဲဝင်သွားမယ်အော်ထိုင်ဝမ်မှာခိုးတော်သိမ့်မမြင်ဘူးမမြင်ရဘူးပေါ့ခိုးတွေအများကြီးပဲခိုးတွေရဲ့အရန်ပူလို့ဖြစ်လိမ့်မယ်เนาะနေရိပ်ထဲမှာပဲကျွန်တော်ပြမယ်အားလုံးကြည့်လိုက်ပါခိုးတွေရှိတဲ့နေရာအားလုံးကနေရိပ်ထဲမှာပဲနေရိပ်ထဲမှာအနားယူနေကြတယ်ချစ်စရာတွေကျွန်တော်အရင်ကကြတော့ဒီရန်ကုန်မှာကကြတော့လမ်းမတော်မှာနေတာဆိုတော့လမ်းမတော်နားမှာအဲ့ဒီပါခေါ်มาတယ်ကျွန်တော်မေ့သွားပြီအဲ့ဒါလမ်းမတော်ဒီဖုန်ကြီးလမ်းမဟုတ်ဘူးထားပါတော့ကျွန်တော်တို့အဲ့ဒါဘာခေါ်ပြည်လန်းထားပါတော့ကျွန်တော်ပြည်လန်းတော့မခေါ်ဘာခေါ်မလဲနည်းနည်းအဲ့ဒီနားမှာလည်းခိုးတွေအများကြီးရှိတယ်လေဆိုတော့မြန်မာနိုင်ငံကနေထွက်လာတယ်ကျွန်တော်10နှစ်လောက်ကျော်သွားပြီဆိုတော့နည်းနည်းတော့မေ့တယ်အဲ့ဒီနေရာဘာခေါ်ပါလဲခုနလန်း8လန်းอ่ะအဲ့နာတော့ဝိုင်းမှာလည်းခိုးတွေအများကြီးတွေအဲ့နာမှာခိုးစားတွေပါတွေကျွေးလို့ရတယ်ဒီပြည်လန်းကနေဆင်းလာတာဖုန်ကြီးလန်းခေါ်လာတာကျွန်တော်တေချာလည်းမမှတ်မိတော့တဲ့အကြောင်းလန်းနာမည်အဲ့ဒါလေးပေါ့အဲ့နာမှာလည်းခိုးတွေအများကြီးပဲရမ်းချစ်ဖို့ကောင်းပါတယ်အခုတည်းမှာခိုးတွေအများကြီးပဲခိုးတွေအများကြီးပဲမအားလုံးကနေရိပ်ထဲမှာကြီးပဲနေကြတာဆိုတော့ကျွန်တော်ဒါတွေဘာတွေကိုပြချင်လဲဆိုရင်တော့ဒီဥစ္စာတွေကိုပြချင်တာပဲဖြစ်ပါတယ်ဒီမှာဆိုအားလုံးသတိထားမိကြတာမသိဘူးအရင်ကဆိုရင်ကျွန်တော်ဒီနားမှာဆိုရင်တရုတ်စာအင်္ဂလိပ်စာဒီလောက်ပဲရှိမယ်နောက်ပိုင်းအခုဆိုရင်ဂျပန်စာပါတိုးလာပြီဘာလို့လဲဆိုဂျပန်ခီးသွားတွေလည်းများလာပြီနောက်ပိုင်းကျွန်တော်ထင်တယ်ကိုရီးယားစာတွေထပ်ပြီးတော့ဒီမှာဖြည့်ပေးမယ်ထင်တယ်ဘာလို့လဲဆိုတော့အခုနောက်ပိုင်းကျွန်တော်တို့ယထာစီးတဲ့လူတွေဆိုသိမှာပါကျွန်တော်တို့ဒီဘာခေါ်မလဲ MRT station တွေတိုင်းမှာပေါ့เนาะကျွန်တော်တို့ကိုရီးယားစာဂျပန်စာတွေပါထပ်ပြီးတော့ဖြည့်ထားပါတယ်ပြီးတော့ announcement လုပ်တဲ့ခါယထာပေါ်မှာ announcement လုပ်တဲ့ခါကြာရင်လည်းဒီ Taipei ရဲ့ဒီ gate တိုင်းကြီးပါမှာပေါ့เนาะကျွန်တော်တို့ gate တိုင်းအားလုံးလို့ပြောတယ်ပေါ့ဒီ2025မှာသူအားလုံး gate တိုင်းအားလုံးကိုသူကဒီဂျပန်စာတွေကိုရီးယားစာတွေခါတိုင်းဆိုကျွန်တော်တို့အရင်ကဆိုရင်ဘာပဲပြောလို့ရှိတယ်ဆိုရင်ကျွန်တော်အရင်ကဆိုယထာပေါ်တက်ပြီးဆိုတာနဲ့ gate တကယ်ရောက်ပြီဆိုရင်ကျွန်တော် announcement လုပ်တဲ့ခါကြာရင်ဒီတရုတ်လိုပြီးွားရင်အင်္ဂလိပ်လိုပေါ့နော်ပြီးွားတဲ့ခါကျရင်ထိုင်ဝမ်မှာသုံးနေတဲ့ဒေသစကားနှစ်ခုဒီ
မြန်မာလိုအလွယ် comment ဆိုရင်တော့လက်ရှိစကားပေါ့လက်ရှိစကားရေတကယ်တော့လက်ရှိစကားထိုင်ဝမ်မှာကျတော့ကျွန်တော်တို့က Taiwanese ဆိုခေါ်တာပေါ့နော်နောက်တစ်ခါကျွန်တော်တို့သိတဲ့အတိုင်းပဲမြန်မာမှာတော့စစ်စနုနဲ့ခေါ်ကြတယ်ပေါ့နော်ဟိုလက်စကားဆိုပြီးတော့ခေါ်ကြတယ်တကယ်တော့လက်စကားဟက်ကာကိုပြောတာပေါ့နော်ဟက်ကာစကားတွေပြောပေးပါတယ်ထိုင်ဝမ်မှာလည်းသူကဟက်ကာလို့ပဲခေါ်တာပေါ့နော်ထားပါတော့ဒီအရင်ကဒီ၄မျိုးပဲရှိတယ်ဒါပေမဲ့အခုနောက်ပိုင်းမှာကျတော့ကျွန်တော်တို့ဂျပန်ရောကိုရီးယားရောသူထပ်ဖြစ်လိုက်ပြီဆိုတော့ကျွန်တော်ထင်တယ်ရထားပေါ်မှာ6မျိုးလောက်ရှိမယ်အရင်ကဆိုရင်ကျွန်တော်ထင်တာကကြောက်ဒီ tourist တွေများအသွားများတဲ့ gate လောက်ပဲပြောတာဒါပေမဲ့သူ2025မှာဒီ Taipei ရဲ့ New Taipei မှာရှိတဲ့ဒီ MRT station တိုင်းမှာသူကဒီဘာသာစကား6မျိုးနဲ့သူပြောပေးတယ်ပေါ့နော်ဟုတ်ပြီဒီမှာကျတော့ဘာဖြစ်လို့လဲဆိုတော့ဒီမှာနည်းနည်းလေးဓာတ်လေးကိုပြချင်တာလဲဆိုရင်အဓိကကျွန်တော်ဘာကိုပြချင်တာလဲဆိုရင်ထိုင်ဝမ်မှာအခုနောက်ပိုင်းနေရာတိုင်းမှာအင်္ဂလိပ်စာတွေကိုသူကမဖြစ်မနေဂျပန်စာနဲ့ကိုရီးယားတော့ဒီခရီးသွားတွေအတွက်ပေါ့ဒါပေမဲ့ထိုင်ဝမ်2030ကျရင်သူတို့ရဲ့ဒီ policy တစ်ခုရှိတယ်အပြောင်းအလဲတစ်ခုရှိတယ်အဲ့ဒါဘာလဲဆိုရင်သူကစင်ကာပူလိုမျိုးပေါ့နော်ဒီဘာသာစကားနှစ်ခုသုံးလို့ရတဲ့နေရာတဲ့နိုင်ငံဥပမာတရုတ်စကားရဲ့အင်္ဂလိပ်စကားရဲ့ကိုလူတိုင်းဒီပါသုံးလို့ရတဲ့နိုင်ငံနိုင်ငံတနိုင်ငံအဖြစ်သူကပြောင်းလဲဖို့အတွက်သူက2020ထဲက plan ချထားတာဆိုတော့အခုဆိုရင်တော့9နှစ်တော့ကုန်သွားပြီပေါ့နော်နောက်9နှစ်ဆိုရင်တော့ကျွန်တော်ထိုင်ဝမ်လာတဲ့ခါကျရင်တရုတ်စကားတင်ချင်မှတော့တင်ရတော့မှာဒါကျွန်တော်အမြင်ပေါ့နော်ဟုတ်ပြီဒီမှာခါတိုင်းဆိုရင်တော့ကျွန်တော်ဒီနေရာကျွန်တော်တို့ဆန္ဒတွေပါတွေပြတဲ့ခါကျရင်ဒီနားမှာလူတွေဆန္ဒပြကြတာပေါ့နော်ကျွန်တော်မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဆန္ဒပြတဲ့ပွဲဒီမှာနှစ်ခုလားမသိဘူးနှစ်ခါလားမသိကျင်းပဖူးတယ်အဲ့ဒါလွန်ခွဲတဲ့2021ခုနှစ်ကပေါ့နော်ဆိုတော့ဒီနားမှာကျင်းပတာပဲဖြစ်ပါတယ်ဆိုတော့ဆန္ဒပြတာအဲ့ကွာတကယ်ကိုအားလုံးအများကြီးပဲမြန်မာလူမျိုးအများကြီးပဲတကယ်ကိုကြောက်ခမန်းလေးခေါ်မှာပေါ့နော်ဟုတ်ပါပြီဒါဆိုရင်ကျွန်တော်တို့ပြတဲ့ခါကျရင်ဒီနားမှာ自由广场ဆိုတော့ဒါရဲ့ဘာသာပြန်ဆိုရင်တော့自由ဝါကြတော့ဒီလွတ်လပ်မှုပေါ့လွတ်လပ်ရေးပေါ့လွတ်လပ်မှုပြီးွားရင်freedom ပေါ့ဟုတ်ပြီနော်နောက်တစ်ခုက广场ကကြတော့ square ဆိုတော့ရင်ပြင်ပေါ့ဟုတ်ပြီနော်ဆိုတော့သူ့ရဲ့ဒီမုတ်ဦးခေါ်မှာပေါ့မုတ်ဦးတွေကလည်းအရန်ကိုလှပါတယ်ကျွန်တော်ခုနပြောတဲ့အရန်ကြိုက်တယ်ဆိုတာကဒီဘေးညာဘက်မှာတစ်ခုရှိမယ်ဘယ်ဘက်မှာတစ်ခုရှိမယ်အဲ့ဒီဟိုပြဆက်ယုံရယ်နောက်တစ်ခုကကြတော့ဂီတယုံရယ်ပေါ့နော်အဲ့ဒီမှာကြတကယ်ကိုဒီအမျိုးသားပေါ့နော်အမျိုးသားမြန်မာလိုပြောမှဆိုတော့အမျိုးသားပြဆက်ယုံတို့အမျိုးသားဒီဘာခေါ်မလဲဂီတယုံတွေပေါ့နော်ဒီမှာတို့ကပြသတာပဲဖြစ်ပါတယ်ဆိုတော့ဒီနိုင်ငံတကာပွဲတွေပဲဖြစ်ဖြစ်ဒီထိုင်ဝမ်ပွဲတွေပဲဖြစ်ဖြစ်ကျွန်တော်ဒီ10လပိုင်းကြာရင်ဒီနားမှာမြန်မာအစားအစာနဲ့ပတ်သက်ပြီးတော့ဒီမြန်မာအစားအစာမှတော့မဟုတ်ဘူးเนาะဒီထိုင်းနိုင်ငံမှာကျွန်တော်ရဲ့တက်လို့မှာကျွန်တော်ရဲ့ဒီprofessor နဲ့သူတခြားကိုရီးယားကဒီနာမည်ကြီးပညာရှင်တွေတူเนาะဒီနားမှာလာပြီးတော့ဟောပြောပွဲရှိပါတယ်ဒါခါမှမလာဘူးဆိုတော့ကျွန်တော်လည်းအရင်အဲ့အတွက်ရင်ဟောလို့ရှားနေရပါတယ်စိတ်လို့ရှားနေတာပေါ့เนาะဆိုတော့10လပိုင်းမှာပါ10လပိုင်းမှာပါဆိုတော့ဟုတ်ပြီဒါဆိုအားလုံးပြလိုက်ပါမယ်ဝေါဒီနားမှာတွေ့မလားမသိဘူးဒါကြတော့ရှန်ကရှိ Memorial Hotel ကိုဝင်လာပြီဆိုရင်ဒီမှာဘာလို့တွေ့လဲဆိုရင် Netflix ရဲ့ဒီ Squid Game ပေါ့နော် Squid Game ရဲ့ပါခင်မှာပါတယ်ဒီအယုံမာတွေပေါ့နော်ဒီတင်းနှစ်တုံးဟော green light red light green light ဆိုတဲ့ဒီအယုံမာတွေလေအယုံမာတွေရဲ့သူရဲ့ဒီဘေးကတငယ်ချင်းခေါ်မှာပေါ့ဆိုတော့တကယ်ကိုလှပါတယ်ဒီအထက်မှာကြည့်လိုက်ပါကျွန်တော်တို့ဟောနန်းတော်ရောက်သွားတယ်လို့ပဲเนาะဆိုတော့နန်းတော်ရောက်သွားတယ်လို့ပဲအဲဆိုကျွန်တော်ဟိုဘက်ကိုနည်းနည်းလေးပြပါမယ်ဒါကတော့ဒီဘက်ကကျတော့ကျွန်တော်ထင်တယ်ဒါကကျတော့ပြဆက်ယုံဖြစ်လိမ့်မယ်ပြဆက်ယုံဆိုတော့ပူလိုက်တာခဏနေကြရင်တော့ကျွန်တော်ဟိုဘက်နားမှာ vending machine နားမှာအေးလေးဝယ်တောင်းအောင်ပါအရင်ပူတယ်ကျွန်တော်တို့တွေလွန်ခဲ့တဲ့5-6နှစ်လောက်ကလေရုပ်ရှင်ကြည့်ဖို့မှာပါ Life for Pi ဆိုပြီးတော့လေဒီရုပ်ရှင်တွေဒီဥစ္စာကိုထိုင်အောင်မှာသူကပြဆက်ပုံစံပြန်လာပြမှာဖြစ်ပါတယ်ဆိုတော့ဈေးတော့ကြီးမှာပေါ့နော်ထိုင်ဝမ်မှာတော့ကျွန်တော်မခါမှမကြည့်ဘူးတယ်ဆိုတော့အခုကဒီ10လပိုင်းမှာပဲကျွန်တော်ကြည့်ဖို့အတွက်ပေါ့နော်ဒါလေးတော်တော်ကြည့်ရှင်တယ်ကျွန်တော်လက်မှတ်ရှာလိုက်ပါမယ်ဒီဥစ္စာဘယ်လောက်ပေးရမလဲပေါ့ကျွန်တော်ကြည့်မှာ10လပိုင်းမှာတစ်ခုကြည့်မယ်အဲ့ဒီဥစ္စာအဲ့ချိန်ကျရင်လည်းကျွန်တော်ပြမယ်အဲ့ဒါကြောင့်ကျွန်တော်လက်မှတ်ဝယ်ပြီးသွားပါပြီကဲဒီနားမှာဟိုကိုရီးယားရဲ့ Squid Game ထဲကအယုံမာလေးနဲ့အယုံကောင်လေးပေါ့နော်ဒါကကြတော့ကျွန်တော်တို့ကိုရီးယားဒီဘာခေါ်မလဲကိုရီးယားရဲ့ဒီသူငယ်တန်းတော့မဟုတ်မူလာတန်းတို့အလယ်တန်းတို့မှာပါတဲ့ဒီ
ဇက်ကောင်လေးတို့ခေါ်တာပေါ့ဖတ်စာအုပ်တိုင်းမှာပါတယ်ကျွန်တော်မြန်မာဖတ်စာမှာဆိုရဲဒီမျိုးပေါ့သူတို့ရဲ့ကိုရီးယားဖတ်စာခေါ်မှာပေါ့နော်မြန်မာဖတ်စာတော့မဟုတ်ဘူးသူတို့ကဇက်ကောင်လေးနှစ်ခုရှိတယ်ဒါကကျတော့ကျွန်တော်စိတ်ဝင်စားစရာပြောချင်တာထိုင်ဝမ်မှာလည်းပေါ့နော်ကျွန်တော်ထောင်းဘယ်လိုခေါ်မလဲအရင်ဟိုဆိုရင်ထိုင်ဝမ်ရဲ့ဖတ်စာကိုကျွန်တော်မှတ်မိတယ်ကျွန်တော်ငယ်ဟိုကတုံးဖူးတဲ့တချို့ဖတ်စာတွေမှာဆိုရင်ထိုင်ဝမ်ရဲ့အဲ့ဒီဇက်ကောင်လေးတွေပါတာတတိထားမိတယ်ထိုင်ဝမ်ရဲ့ဇက်ကောင်ကကြတော့ဒီရှောင်းမင်းတို့ရှောက်ဟွာဒါမှမဟုတ်ဆိုရင်ရှောင်းမေရှောက်အင်းစတဲ့ဖြစ်ပေါ့ဒီလိုဇက်ကောင်လေးတွေပေါ့နော်ကျွန်တော်မှတ်မိတာ2ယောက်3ယောက်တော့တွေ့ဖူးတယ်အကယ်အဲ့ဒီဥစ္စာတွေတွေ့တယ်ဆိုရင်လည်းကျွန်တော်ဒီဗီဒီယိုအောက်မှာ match ချက်လေးမှာကျွန်တော်ရေးထားပေးမယ်ပေါ့နော် comment လေးမှာပင်ထောက်ထားပေးပါမယ်အဲတော့ကျွန်တော်ရှာကြည့်လိုက်ပါအောင်မယ်မှတ်ရတော့ကျွန်တော်ငယ်ဟိုဆိုရင်အဲ့ဇက်ကောင်လေးတွေတည်တယ်ပေါ့သူတို့ဒီဥစ္စာကျတော့ကျွန်တော်တို့ဒီကိုရီးယားရဲ့ဇက်ကောင်နှစ်ခုကကြတော့တရုတ်လိုပဲပြောမှာပေါ့နော်ကျွန်တော်ကိုရီးယားလိုအတန်ထွက်မအောင်မှာဖြစ်လို့ကြောင်းဒါလေးကကြောက်ဇယ်ရှုပ်လို့ခေါ်တာပေါ့သူ့ရဲ့နာမည်ကဇယ်ရှုပ်သူ့ရဲ့နာမည်ကကြတော့အင်းရှိပေါ့နော်ဆိုတော့ဒီနေ့ရောက်ဒီ Squid Game 3အားလုံးကြည့်ပြီးဝိုင်းလာတာမပြောတတ်ဘူး season 3ကျွန်တော်ကတော့ကြည့်ပြီးဝိုင်းဒီနေ့ထွက်တယ်ဒီနေ့တစ်ထိုင်ထဲကို6ပိုင်းလုံးကြည့်ပြီးဝါပြီဆိုတော့ဇလန်ကိုတော့ကျွန်တော် spoil မလုပ်ချင်တော့မပြောတော့ပါဘူးဒါပေမဲ့ကျွန်တော်ခဏနေကြရင်တော့ဗာလေးတွေရှိတယ်ဆိုတော့သွားကြည့်ရအောင်ဒီထဲဝင်လာတဲ့ Squid Game ထဲကကျွန်တော်တို့ဒီစကားတွေပဲကိုရီးယားစကားတွေပဲကြားရတော့တာပေါ့နော်ဆိုတော့ကျွန်တော်ခုနပြောတဲ့ဥစ္စာပါအနောက်ဘက်ကဒီရုပ်ပြဆက်ကိုလာကြည့်ချင်တယ်ဆိုရင်တော့လာကြည့်လို့ရပါတယ်ခိုးရှေ့ရကြတော့ဒါဆိုရင်ကျွန်တော်ထင်တာကြတော့ဂီတာယုံဖြစ်လိမ့်မယ် sorry ကျွန်တော်ဖုန်းလေးတစ်ချက်ကင်ပါမယ် 喂嘿我就是sorry ပါ阿明老师ပစ္စည်းတစ်ခုမှာဟာပေါ့နော်9လပိုင်း20ထဲမှာဟာတဲ့ပစ္စည်းတစ်ခုပါအဲ့ဒါကြတော့ဗါလဲဆိုတော့ကျွန်တော် Insta 360ဝယ်ဟာပေါ့နော်ဆိုတော့ဂျုံလုံးကြွားသူတို့ဖြောပါအောင်မယ်အဲ့ဒီဥစ္စာ9လပိုင်း20ထဲဝယ်ဟာတာအခု9လပိုင်းဒီနေ့ဆိုရင်2ရက်နေတောင်ဖြစ်နေပြီမရောက်သေးဘူးဆိုတော့ကျွန်တော်လည်းခဏပေါ့နော်သူတို့ရဲ့ platform ကိုပြောနေတကယ်တော့ထိုင်ဝမ်မှာဒီသူ့ရဲ့ကုမ္ပဏီမှာတွားဝင်ရတယ်ဒါပေမဲ့ကျွန်တော်ကကျတော့ဗာအဓိကဆိုင်ကယ်ပေါ်မှာတခါတည်းဆိုင်ကမောင်းတဲ့ခါကျရင်တခါလေးရိုက်ဝါချင်တာဖြစ်တော့ကျွန်တော်ကအဲ့ဒီဥစ္စာတွေတခါလေးအတွဲလိုက်မှာလိုက်တာပေါ့အတွဲလိုက်မှာတော့ကျွန်တော်ထင်တာတော့ Insta 360မဟုတ်တော့ဘူးဆိုင်ကပေါ်မှာချိတ်တဲ့ဥစ္စာဖြစ်လိမ့်မယ်အဲ့ဒီဥစ္စာကြန့်ကြာနေတာဖြစ်လိမ့်မယ်ဒါကြောင့်ကျွန်တော်ပစ္စည်းကတော်တော်လေးကြာသွားတယ်ဆိုတော့ထားလိုက်ပါအစတော့ကျွန်တော်တော့မှထပ်ပြီးတော့ refund လုပ်တော့မလို့ပေါ့နော်ပြန်ပြီးတော့ဘယ်လိုခေါ်မလဲဒါမှထားလိုက်ပါကျွန်တော်ဒီလားခုံကြိုင်နဲ့ထိုင်သွားဖို့ရှိပါတယ်အဲ့ဒီမှာလည်းကျွန်တော်အဲ့ဒါရိုက်ချင်တော့ကြောင့်ခုနကျွန်တော်ဒီ2ရက်3ရက်တော့တွင်ရောက်မယ်ဆိုတော့လေအဲ့ဒါဆိုတော့မစိုးဘူးပေါ့အဲ့ဒါဆိုကျွန်တော်တီးခံလို့ရသေးတယ်ဘာလို့ဆိုတော့လားမကုန်ခင်ပေါ့နော်ရောက်မယ်ဆိုရင်တော့အဆင်ပြေပါတယ်ဆိုတော့အဲ့ဒီချိန်ကြောင်းရင်တော့ကျွန်တော်ဒီထိုင်ပင်မှာရှိတဲ့နေရာတော်မှာရှိတဲ့ဒီရှူခင်းလေးတွေလိုက်ပြမယ်ပေါ့နော်ဆိုင်ကယ်ဘုံကနေပေါ့နော်နောက်တစ်ကြတော့အမြင်တစ်ခုဖြစ်သွားတာပေါ့ဟုတ်ပြီဒါဆိုကျွန်တော်ဒီဘက်ကိုနည်းနည်းလေးပြန်ပြောပါမယ်ခုနကျွန်တော်ရှင်းနေနေဒီဘက်ကဒီပြားဆက်တွေကိုလာကြည့်လို့ရတယ်ပေါ့နော်ဟုတ်ပြီအားကျွန်တော်တဖြည်းဖြည်းဟိုဘက်ကိုရောက်လာပြီးတော့ဖြစ်ပါတယ်
ဒါကြတော့ကျွန်တော် season 2ပေါ့နော် Squid Game ရဲ့ season 2မှာကြည့်ထားတဲ့လူတွေသိမှာပါသူတို့တွေကျွန်တော်တို့ဇယ်တောက်တာတို့ဘာတို့ကစားတဲ့ဥစ္စာတွေပြင်းနဲ့ကစားတဲ့ဥစ္စာတွေဒါတွေဆိုတော့ကျွန်တော်တစ်ပတ်လောက်ရှောက်ပါမယ်တစ်ပတ်လောက်လမ်းရှောက်ပါမယ်ဆိုတော့ကျွန်တော်အပြာဘက်ကရှောက်မယ်ကျွန်တော်အပြာအောင်ကြိုက်တာဖြစ်တဲ့ကြောင်းအပြာဘက်ကရှောက်ပါမယ်ဟိုမှာတော်တော်လေးလာရယ်နော်ဒီဥစ္စာကဲအောက်ဘက်ကိုချီရအောင်ဆိုတော့ကျွန်တော်ဒါဟုတ်တယ်ဒီဘက်ကကျတော့ပြားစက်ရုံဟုတ်တယ်အပေါ်မှာသူရေးထားတယ်ကျွန်တော်အမြဲတမ်းဒါကြီးကနှစ်ခုကစင်သူဖြစ်နေတော့နာမည်မမှတ်မိဘူးဘယ်တစ်ခုကပြားစက်ရုံလဲဘယ်တစ်ခုကပြားဂီတရုံလဲဆိုတာကျွန်တော်မသိတော့တဲ့အကြောင်းပေါ့ဒီမှာကျသူရေးထားတယ်ဘောကြား戏剧院ဟုတ်ပြီနော်ဟိုဘက်ကကြတော့နောက်တစ်ခုဒီနှစ်ခုလုံးကျွန်တော်တို့တရုတ်လိုကကြတော့两厅院လို့ခေါ်တာပေါ့两厅院ဟုတ်ပြီနော်ဆိုတော့တော်ပြီကျွန်တော်တပတ်တော့မပြေပဲနဲ့ဒီဘက်ကိုရှောက်လာမိသွားတယ်ဒါဆိုကျွန်တော်တို့ Netflix ကဒီ Squid Game season 3ရဲ့ဒီဇက်ကောင်လေးတွေနဲ့လိုက်ပြမယ်ဒီအဓိကတော့အယုတ်ပေါ့အယုတ်โอเคကျွန်တော်ပေါ့နော်ဒီနေ့ဒီဗီဒီယိုကကျွန်တော်ဒီနေ့မှာပဲညဘက်မှာပဲတစ်ခါတည်းတင်လိုက်မှာပေါ့နော်အကေးဒါကျွန်တော်တို့ဒီ Squid Game ကဒီချိုးခုံတော့ကစားချင်တယ်ဆိုတော့ဒီလာမယ်စနေတနင်္ဂနွေမှာရှိပါတယ်စနေတနင်္ဂနွေမှာလာကြည့်လို့ရပါတယ်လာဆော့လို့ရပါတယ်소소하게는 긴 얘기야. 디마치바 저쇼. 시작하겠습니다. 나가지 우리 살아야지 준이야. 저쇼. 다자로 인시보노. 서로 season 3 Netflix ရဲ့ Squid Game season 3 promotion အနေနဲ့ထိုင်ဝမ်မှာလာဆင်းတာပဲဖြစ်ပါတယ်တကယ်တော့ထိုင်ဝမ်မှာမဟုတ်ပါဘူးကျွန်တော်တိတော့ဘန်ကောက်မှာလည်းရှိတယ်ပြောတယ်ပေါ့နော်ကိုရီးယားတို့ဂျပန်တို့ကကျွန်တော်မသိဘူးတတင်းလေးမှာဘာတွေကမတွေ့ဘူးဆိုတော့ကျွန်တော်မသိဘူးအဲ့မှာရှိတယ်ဆိုရင်လည်းကျွန်တော်တစ်ချက်လေးပြောပြပေးပါအောင်ဆိုတော့ဒါကြတော့ကျွန်တော်တို့ကဂီတရုံခေါ်မှာပေါ့နော်国家音乐厅ဆိုတော့ဒီဘက်တွေကနေသားနေsorry နေရိတ်နေတယ်နေရိတ်တယ်ခေါ်မှာနေကြတယ်ခေါ်တာဘာလို့ခေါ်မလဲနေရိတ်တယ်ပေါ့နေရိတ်တယ်ခေါ်မှာပေါ့နော်ဆိုတော့အားလုံးကဒီအရှိမှာပဲပုံနေကြတယ်ခါတိုင်းဆိုတော့ကျွန်တော်တို့တကယ်တော့အနောက်ဘက်ကရှိတဲ့ဒီရှန်ကရှိတ်ရုပ်ထုနဲ့ဓာတ်ပုံတွားရေးကြတာပေါ့နော်ဆိုတော့ဒီနေ့ကကျတော့ကျွန်တော်ဒီရှန်ကရှိနဲ့ပတ်သက်ပြီးတော့အများကြီးမပြောပါဘူးဒါကကျတော့ကျွန်တော်ပြောသလိုပါပဲတချို့ကလည်းသူ့ကိုနှစ်သက်တဲ့လူရှိတယ်တချို့ကကျတော့လည်းမနှစ်သက်ကြဘူးဒါကကျတော့လူတိုင်းကကျတော့ကိုယ့်ရဲ့ယုံကြည်ချက်ကိုယ့်ရဲ့လွတ်လပ်ခွင့်ပေါ့နော်ဒါကြောင့်ကျွန်တော်အများကြီးမဝေဖန်ပါဘူးဒါပေမဲ့ကျွန်တော်တို့သိရမယ့်ဥစ္စာကကျတော့ဒီထိုင်ဝမ်နိုင်ငံကိုစပြီးတည်ထောင်လိုက်တာကကျတော့ဒီတရုတ်သမ္မတနိုင်ငံပေါ့ကျွန်တော်ထပ်ပြပါမယ် ROC ပါဒါပေမဲ့ဒီ ROC ကကြတော့ Republic of China ပေါ့ကျွန်တော်တို့ခုမြန်မာပြည်ခေါ်နေတဲ့တရုတ်ပြည်သူသမ္မတနိုင်ငံဆိုတဲ့ PR စနစ်မတူပါဘူးဒါလေးတစ်ချက်ကျွန်တော်ပေါ့နော်ဒီတရုတ်လို့ဆိုတော့科普一下ပေါ့ပညာနည်းနည်းဘယ်လိုခေါ်မလဲဗဟုသုတနဲ့ရှင်းပြပေးတာပဲဖြစ်ပါတယ်ဆိုတော့ဒီနိုင်ငံရေးရတယ်ကျွန်တော်အများကြီးနားမလည်တဲ့အကြောင်းမပြောပါဘူးဆိုပေမဲ့ဒါဒီနှစ်ခုက system မတူဘူးဆိုတာကိုပြောချင်တာပေါ့တစ်ခုကကြတော့ကျွန်တော်သိတဲ့အတိုင်းပဲ communist စနစ်နဲ့အုပ်ချုပ်တယ်တစ်ခုကကြတော့ democracy စနစ်နဲ့အုပ်ချုပ်တယ်ဘယ်လိုပဲပြောပါထိုင်ဝမ်က democracy နိုင်ငံတစ်နိုင်ငံဖြစ်တဲ့ကြောင်းကိုယ့်ရဲ့ယုံကြည်ချက်တွေလူတွေမှာလွတ်လပ်ခွင့်ရှိတယ်ပေါ့နော်ဒါကိုကြိုက်ဒီဖြစ်စေမကြိုက်ဒီဖြစ်စေအားလုံးအဆင်ပြေဟုတ်ဒါကတော့ဒါဆိုရင်တော့ကျွန်တော်တို့ဒီမှာဒါကြတော့ပထမအဦးဆုံးကကြတော့ကျွန်တော်တို့အပေါ်ဆုံးမှာရှိတဲ့ဥစ္စာကြတော့ထိုင်ဝမ်ရဲ့တရုတ်သမ္မတနိုင်ငံလို့ခေါ်မှာပေါ့နော် ROC ထိုင်ဝမ်ရဲ့အလံဖြစ်ပါတယ်ဒါပေမဲ့အခုနောက်ပိုင်းမှာကျွန်တော်တို့ပေါ့နော်ဒီ American ကိုတွားတဲ့အခါကျရင်ကျွန်တော်တို့က ROC ဆိုပြီးဖြည့်ဆရာမလို့ထိုင်ဝမ်ပဲသူကထိုင်ဝမ်ကိုဒီနာမည်ဟာတဲ့နိုင်ငံရဲ့နာမည်ဖြစ်တဲ့အတွက်ကြောင့်ထိုင်ဝမ်တို့ပဲတန်ရေးရုံပဲပေါ့နော်ခါတိုင်းအရင်ဝါဆိုကျွန်တော်တို့နောက်မှာဆိုရင်ထိုင်ဝမ်ရဲ့နောက်မှာ ROC ပြီးတော့ပြန်တက်ရတာပေါ့နော်ဆိုတော့ ROC ကကျတော့ကျွန်တော်ပြောလို့ပဲ Republic of China တရုတ်သမ္မတနိုင်ငံမတူတဲ့နိုင်ငံပေါ့နော်အဲ့လိုပုံစံလေးပေါ့ထားပါဆိုတော့ကျွန်တော်ကကျတော့တချို့ကျတော့လေပေါ့နော်ရှင်ကရှိယာဟိုဘယ်လိုခေါ်မလဲနည်းနည်းအာနာရှင်ဆန်ခဲတို့မကြိုက်ဘူးဆိုပေမဲ့သူ့ရဲ့ဒီဘာခေါ်မလဲအဆောက်အဦကြတော့ကျွန်တော်အရင်ကြိုက်တာပဲဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့တရုတ်ဒီဘာခေါ်မလဲ
အငွေ့သက်တွေပေါ့နော်တရုတ်ရိုးရအငွေ့သက်တွေရတာပဲဖြစ်ပါတယ်ဆိုတော့တကယ်တော့ဒီနေ့ကအရန်နေပူတယ်ဒါပေမဲ့ခီးသွားရတော့အများကြီးရှိတယ်ကျွန်တော်အပေါ်တက်အောင်မှခက်လန့်လန့်ဆိုတော့အပေါ်ရောက်နေကျွန်တော်စကားအများကြီးတော့ပြောလို့အဆင်ပြေမှာမဟုတ်ကြည့်လိုက်မယ်ကျွန်တော်အပေါ်တက်သွားတဲ့ခါကျရင်เนาะဒီမလေးမစားဖြစ်မှာဆိုတော့ကြောင်းစကားလည်းမပြောပါဘူးဒါကြောင့်ရှန်ကရှိမမိုရီနဲ့ပတ်သက်ပြီးတော့ဒီရုပ်ထုနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီကျွန်တော်လည်းအများကြီးမပြောပါဘူးအခုကလမ်းလျှောက်လိုက်ပါအောင်မယ်နေဘူးထဲမှာကျွန်တော်ဒီနေ့ရိုက်တဲ့ဥစ္စာရိုက်တာမိနစ်30ကျော်သွားပြီဒါတော့မှဂျားမှာဖုန်းလာသွားတာလေ9မိနစ်9မိနစ်တော့မရှိဘူး sorry 2မိနစ်လောက်တော့ကြာသွားတယ်ဒီနေ့ဗီဒီယိုအတော်တော်ရှိပါတယ်အဲ့ဒီကြောင့်လည်းအားနာပါတယ်နောက်မှကျွန်တော်တရုတ်စာတင်တဲ့ဗီဒီယိုလေးတွေထပ်ပြီးတော့တင်ပေးပါအောင်မယ်တကယ်ရိုက်ထားတာလေးရှိပါတယ်မတီးဖြစ်ရလေးတဲ့အတွက်ကြောင့်ပါဆိုတော့အားလုံးကအပေါ်မတက်ကြအောင်တကယ်တော့အကောင်းဆုံးချိန်ကနေရိတ်တဲ့အချိန်လေးလာတာအကောင်းဆုံးပဲဆိုတော့အထင်းမှာရှိတဲ့ဓာတ်တွေကားနဲ့ပဲတက်ရင်ကောင်းမလားကြည့်လိုက်ပါမယ်ကျွန်တော်တို့မျက်မှန်မတိုင်နေအရန်ထိုးတော့မျက်မှန်တော့ထားရတယ်ဒီမှာကျွန်တော်ပြမယ်ခီးသွားရအများကြီးပဲလာရနော်ဆိုတော့အများကြီးပဲဒီဘက်ကနေတက်လိုက်မယ်ကျွန်တော်ဟောပူလိုက်တာရောင်းမတော့လည်းမထိုးပါဘူးเนาะတက်လိုက်ပါမယ်ပူလိုက်တာကဲဒါကကြတော့ထိုင်ပေရဲ့နေရာလေးပဲဖြစ်ပါတယ်တော်တော်လေးပူပါတယ်ဒီနေရာမလာတော့တော်တော်ကြာပြီနောက်ဆုံးရောက်တာကျွန်တော်မှတ်မှတ်ရရ2020နှစ်ကုန်လောက်ပါဖြစ်မယ်ထင်တယ်ကျွန်တော်တန်ငယ်ချင်းတယောက်လာလို့လိုက်ပို့တာအိုးမြန်တာပဲရောက်ပါပြီဒါဆိုရုပ်ထုလေးပြပါမယ်ဟိုပေါ်မှာငှက်တွေပါတယ်ပြေးဝင်လာမှာမလို့အပေါ်မှာပိုက်ကွန်ပုံစံလေးပေါ့နော်ခံထားတယ်ဒီမှာပါဒါကျွန်တော်တို့ရှင်ကရှိရဲ့ရုပ်ထုဖြစ်ပါတယ်ဒီဘက်ပေးနာမှာသူတည်ထောင်ခဲ့တဲ့ Republic of China ROC ရဲ့အလံနလန်ဖြစ်ပါတယ်ဆိုတော့သူရဲ့ဝတ်စုံလေးကိုကျွန်တော်အရင်ကြိုက်ပါတယ်သူရဲ့ဝတ်စုံလေးအရင်ကကျွန်တော်တို့ပေါ့နော်ထိုင်ဝမ်ကိုလာတဲ့လူတွေစသိမှာပါလာဖို့တဲ့လူတွေဆိုရင်အရင်ကဆိုဒီနားမှာ body cup ပေါ့အဆောင်လေးတွေထားထားတယ်တစ်ဖက်တစ်ချက်ပြီးဝိုင်းအနောက်ဘက်မှာလည်းထားတယ်ပေါ့နော်ပြီးဝိုင်းသူတို့တနားရီတစ်ခါလဲတယ်ပေါ့နော်စတဲ့ဖြင့်ဒါအရင်ကပေါ့အခုကကြတော့ဒါကိုဖယ်လိုက်ပြီဆိုတော့ဒါကိုဖယ်လိုက်တော့မတွေ့ရမှာမဟုတ်တော့ဆိုတော့နည်းနည်းလေးတော့နှမျောဖို့ကောင်းတာပေါ့နော်ဘာလို့ဆိုအရင်ကဒီ CSK Memorial ဟိုလာတယ်ဆိုတာကကြတော့ဒီနားမှာရှိတယ်ဒီရုပ်ထုပေးနားမှာပေါ့နော်မတ်တရက်ပြီးတော့ဒီစောင့်နေတဲ့ရဲတပ်သားတွေရဲ့နဲ့သူတို့ဓမ္မလာရဲ့ချင်းကြတာပေါ့နော်သူတို့ကလုံးဝကြောက်ရွံ့အတိုင်းပဲမလုံဆိုတော့အဲ့ဒီအတွက်ကြောင့်ပါဒီမှာကြာကျွန်တော်ခုနဟိုအပြင်ကနေရှောက်လာတာနော် sorry ဒီဘက်ပြန်ရောက်လာကျွန်တော်ဟိုကနေရှောက်လာတာဆိုတော့အခုနည်းနည်း high နေတယ်ဆိုတော့ဒါတကယ်ကိုနေရာကောင်း view ကောင်းပဲကျွန်တော်မှတ်မိတလောက်ပါခုနကကြတော့ဟိုဘက်ကနေတက်တာလားဆိုတော့
ဟိုဘက်တလားဒီဘက်ကနေပြင်ဆင်းပြပါမယ်ကျွန်တော်ပေါ့နော်မှတ်မိသက်လောက်ဒီရှန်ကရှိတ် memory ရဲ့ဟောကကြတော့ဒီရှန်ကရှိတ်ပေါ့နော်သူမကွဲလုံးငင်းကြတဲ့ရပေါ့နော်သူကစောက်ထားပြီးထားလို့ပြောတယ်ဒီဥစ္စာအကြောင်းထိုင်ဝမ်တငယ်ချင်းပေါ့နော်ဒီထိုင်ဝမ်ကဆရာဆရာမတွေကျွန်တော်ရှင်းပြပူတာပေါ့နော်တေချာတော့မလေးလာရတဲ့ကြောင့်ဒီမှာကျွန်တော်မှားမှာဆိုလို့မပြောပါဘူးဆိုတော့ဒီလိုမျိုးပေါ့အားလုံးနဲ့နားကြီးနေကြပြီလို့ထင်တယ်တောက်လျှောက် non stop နော်တိုကီလွတ်နေတာဘာလို့ကျွန်တော်ကလည်းအဲ့မျိုးရိုက်ပြီဆိုရင်ဒီတိုင်းပဲရိုက်နေနေကြောင်းတောင်ဖြစ်တဲ့ကြောင်ကိုစဉ်းစားမိတဲ့ဥစ္စာလေးတွေဒါလေးတွေကိုအမြဲတမ်းထည့်ပြီးပြောသွားပြီးတဲ့အတွက်ကြောင့်အရန်နဲ့ရှင်နေမှာလည်းဖြစ်တဲ့အတွက်ကြောင့်အားနာပါတယ်ဘာလို့ကျွန်တော်ရတယ်ဒါကကျွန်တော်ကြိုက်တဲ့အရာတွေတစ်ခုပေါ့နော်တောက်လျှောက်တစ်ဖက်ကနေပြောလိုက်တစ်ဖက်ကနေရိုက်ပြလိုက်တာကျွန်တော်အရန်ကြိုက်တဲ့အရာတစ်ခုမလို့ပါဟိုခဏလေးကအေးတောက်မှရမယ်ကျွန်တော်အဆင်မပြေဘူးဘာလို့ဆိုတော့ဟိုဒီပိုင်းကလည်းကျွန်တော်ဒီအစားတော့ကျွန်တော်ရဲ့ဒီ page မှာပေါ့နော်ဒီဘက်ကို2ပုတ်လောက်တင်မယ်ဆိုပြီးတော့မှပြီးခဲ့တဲ့ဘက်ကကြာလာပြီးတောက်ကြအစားပြီးတော့နေအပူရှက်သွားပြီးတော့တစ်ခါတည်းအေးပါပတ်ပြီးတော့နေမကောင်းဖြစ်သွားတာအခုမှနည်းနည်းလေးပြန်တက်တာဒါတော့မှကျွန်တော်ကဒီမှာဘယ်လိုခေါ်မလဲအငိမ့်မနေပဲခဏမငိမ့်ပဲဒီဘက်ကိုလာလိုက်သေးတယ်ဆိုတော့တခါသေးကြရင်ဒီဘက်အနောက်ကနေတယ်ကျွန်တော်တို့ထိုင်ပေ101ကိုတွေ့ရတာပေါ့နော်ခဏရင်တွေ့ရရင်ကျွန်တော်ဟိုဘက်ကိုလှည့်ပြီးရိုက်ပြမယ်ဒီနေ့ကလည်းနေတဲ့တာလေးဆိုတော့ကျွန်တော်ထိုင်ပေ101ဟိုအပေါ်ပိုင်းလေးပေါ့နော်အမိုးပိုင်းလေးတော့အပေါ်ပိုင်းလေးပေါ့နော်အပေါ်ပိုင်းလေးတော့မြင်ရမယ်ထင်တယ်ဆိုတော့အရန်လာပါတယ်ဆိုတော့ကျွန်တော်ဒီထိုင်ဝမ်ကိုပထမအဦးဆုံးပေါ့နော်ခဏနေပါအောင်လိုင်းကနေစာရေးပို့နေဆိုတော့ခဏနေမှာကျွန်တော်ကြည့်လိုက်ပါမယ်ကျွန်တော်ထိုင်ဝမ်ပထမအဦးဆုံးရောက်တာကြတော့2003ဖြစ်မယ်အဲ့ရလာရောက်တာအဲ့ဟောတော်တော်ငယ်လေးတယ်ငယ်လေးတယ်ဆိုပေမဲ့ကျွန်တော်ထင်တာ10နှစ်လောက်ရှိပြီထင်တယ်အဲ့ဟိုဟာတွေပထမအဦးဆုံးထိုင်ဝမ်ရောက်တာအဲ့ဟိုဟာကြောင့်ကျွန်တော်အဲ့ရောက်တဲ့နေ့ဟိုဟာကြတော့ကျွန်တော်ပထမတလားလောက်ပါဘဲမှမသွားလိုက်ရဘူးပြီးတော့နွေရလေးကျောင်းပိတ်ရမှာလာလေတာဒါပေမဲ့ဘဲမှမရောက်လိုက်ဘူးအမှန်တိုင်းပြောမယ်ဆိုရင်ဘာဖြစ်လို့လဲဆိုတော့အဲ့ဟိုဟာ SARS ယောဂါတွေကြားဖို့မယ်ထင်တယ်အဲ့ဟိုဟာ SARS ယောဂါဖြစ်သွားတယ်ကိုဗစ်လိုမျိုးပဲအဲ့တော့ဘဲမှမရောက်ဒုတိယတစ်ခေါက်ပြန်လာလေတဲ့အခါမှာကျတော့ကျွန်တော်ထင်တယ်2006လား2009လားမသိကျွန်တော်နည်းနည်းတော့မေ့သွားပြန်သွားကြည့်ရမယ်ပေါ့နော် record ပြန်သွားကြည့်ရမယ်ဆိုတော့အဲ့ဒီဟိုဟာကျွန်တော်ဒုတိယတစ်ခေါက်လာမှလာဒီနေရာကိုရောက်ဖြစ်တာအဲ့ဟိုဟာစောင်းသွင်းနေအရန်ပျော်တယ်အဲ့ဟိုဟာတော်တော်လှတယ်ပေါ့နော်အဲ့ဟိုဟာဆိုတော့ပထမအဦးဆုံးနဲ့ဒီနေရာရောက်တာဆိုတော့အခုတော့အားလုံးအထူးဆိုင်ပဲပေါ့နော်ဒီလိုမျိုးပြီးရင်ကျွန်တော်အမှန်တမ်းပြောမယ်ဆိုရင်ဒီဥစ္စာကိုကျွန်တော်ကဒီပီကင်းရတယ်ဟိုဘာခေါ်မလဲပီကင်းကနန်းတော်တဲ့ဆိုင်ပို့ပြီးတော့ကြိုက်တယ်ပီကင်းနန်းတော်ရတယ်မစိုးပါဘူးသူလည်းသူ့ပါလို့လာတာပဲဒါပေမဲ့အဲ့မှာလူအရန်များတော့တိတ်မကြိုက်ဘူးဘာဖြစ်လို့ဆိုအထင်းမှာရှိတဲ့ကျွန်တော်တို့ဒီဘာခေါ်မလဲအရင်တုန်းကဘယင်တွေရဲ့အတုံးဆောင်ပစ္စည်းအားလုံးမှလည်းများရတယ်အဲ့ဒီပီကင်းနန်းတော်ထဲမှာတိတ်မကြံတော့ဘူးအားလုံးကကျွန်တော်တို့ထိုင်ပေရဲ့ဒီ National Palace Museum ကိုရောက်လာပြီဒါကြောင့်ကျွန်တော်တို့ပေါ့နော်အရင်ကဒီတရုတ်ဘယင်တွေရဲ့ဒီအတုံးဆောင်ပစ္စည်းတွေပဲဖြစ်ဖြစ်သူတို့ရဲ့ဒီဘာခေါ်လဲစာပေတို့အမှုပညာလက်ရာတို့ပဲကြည့်ရှင်နေဆိုရင်တော့ထိုင်ဝမ်ရဲ့ထိုင်ပေကဘာခေါ်မလဲ National Palace Museum မှာသွားကြည့်ပါအကုန်ရှိပါတယ်ဆိုတော့အခုဒီပြလို့မကုန်လေးကိုပြောတယ်အများကြီးပဲတချို့ကလည်းမထုတ်လာတွေတင်ထားတဲ့ပစ္စည်းတွေပေါ့နော်တကယ်ကိုအဖိုးတန်တဲ့ပစ္စည်းတွေအများကြီးတော့ကျန်နေပါတယ်ဆိုတော့ဟုတ်ပြီဒါဆိုကျွန်တော်တဖြည်းဖြည်းဟိုဘက်အရှိကိုပြင်ရောက်လာပြီပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ကြည့်လိုက်မယ်ဟောလောလောဆယ်ထိုင်ပေကိုမမြင်ရသေးဘူးထိုင်ပေ101ခေါ်တာပေါ့အခုမတွေ့ရတယ်နည်းနည်းဒီကနေကြည့်လို့မြင်ရရင်တော့ကျွန်တော်ပြန်ပြောပြပါမယ်ဟာပူလိုက်တာစပင်းရဲပွားဟာပူလိုက်တာခဏနေကြာရင်တော့အေးတောင်းမှဖြစ်မယ်အေးတမ်းမတော့ရေကို short ဖြုတ်အောင်ပါဆိုတော့ CSK Memorial Hall ကိုလာချင်တဲ့လူတွေတော့ကကြတော့ထိုင်ပေမှာနေတဲ့လူဆိုသိမှာပါကျွန်တော်တို့ဒီ MRT ရှိပါတယ်ယထာမြေရောက်ယထာအရတကူစီးပြီးတော့လာလို့ရတာဖြစ်ပါတယ်ဒါကြောင့်အဆင်ပြေပါတယ်ဟိုမှာကျွန်တော်တို့ Squid Game ထဲဒီတရုပ်ဆောင်တွေအရန်ပူတယ်ဒီစနေတနေ့ဒီဘက်စနေတနေ့မှာပွဲလေးတွေရှိနေတယ်အခုကတော့ဂျားရက်မလို့ဘာမှမတွေ့ရဘူး
စစ်စရာလေးဟိုခလေးတွေအစားပူလိုက်တာကျွန်တော်လည်းသူတို့ကြည့်ပြီးတော့မချစ်တော့ချစ်စရာလေးခလေး 이제 게임을 시작합니다. 소소하기에는 긴 얘기야. 왜 나만 살려둔 거야? 왜 나만 살려둔 거야? 왜?ဟုတ်ပါပြီဒါဆိုရင်တော့ကျွန်တော်ရဲ့ဒီနေ့ဒီ walking tour လေးကိုဒီမှာအဆုံးသတ်လိုက်ပါမယ်အဆုံးလေးကြည့်ပေးတဲ့လူတွေအားလုံးကိုကျေးဇူးတင်ပါတယ်ဒါဆိုရင်တော့နောက်ပိုင်းကျရင်လည်းကျွန်တော်ရဲ့တရုတ်စာသင်တဲ့ page လေးတွေဗီဒီယိုလေးတွေပေါ့နော်ဒီ page မှာကျွန်တော်မျှဝေပေးပါမယ်အဲ့ဒီကြောင့်အမြဲလာရောက်ပြီးတော့ကြည့်ရှုအားပေးကြပါလို့ပြောချင်ပါတယ်ကျွန်တော်အခုပေါ့နော်10လပိုင်း9လပိုင်းကျရင်တရုတ်စာသင်တန်းနဲ့ပတ်သက်ပြီးဖွင့်ဖို့ရှိပါတယ်အတန်းတင်အဲ့ဒီဥစ္စာကိုလည်းကျွန်တော်ဒီ page မှာကြေညာပေးပါမယ်အားလုံးတရုတ်စာနဲ့ပတ်သက်တဲ့ဥစ္စာလေးဆိုရင်အချိန်မရွေးလာမေးလို့ရပါတယ်လို့ပြောရင်းနဲ့ကျွန်တော်ရဲ့ဒီနေ့ဗီဒီယိုဒီမှာအဆုံးသတ်လိုက်ပါမယ်ခင်ဗျာတာကြ bye bye